ยมิ้งนั่นแม่พี่สงวนเนาะยมิ้งไข่โลขอบาเลยสิยมิ้งโอ้อคุโลมิโอสั่นสั่นมอสุดเลยอคุยแรงเอาเนี่ยไม่เสียไปได้ด้วยส่วนยี่อคุเลสิมาตะล่างโกเสตเต็มแบบไปใส่ทาบีดอบลูไดมอนยาดูโกยาชิทาเลยอามาสุไลเวนเป็นบาเลยสิအမဇူလိုင်ဝင်းကိုအရှမ်းနဲ့မှကျေးဇူးတင်ပါတယ်လိုက်လေကြီးပြောချင်ပါတယ်ရှင်။ဘာကြောင့်လဲယမင်းကိုအခုလိုမျိုးဒီအခွင့်အလမ်းနဲ့မိတ်ဆက်မပေးခဲ့ဘူးဆိုရင်ယမင်းအခုချိန်မှာဆိုရင်ဒါမဲပါဆိုတဲ့အလုပ်ပေါ့နော်သူများရဲ့အိမ်အကူဆိုတဲ့အလုပ်ထဲမှာပဲနစ်မျောနေအောင်မှာပဲဖြစ်ပါတယ်ရှင်။ဒါကြောင့်မို့အမစုလိုက်ဝင်းကိုကျေးဇူးအရန်နဲ့မှတင်ပါတယ်ရှင်။နောက်ထပ်တူဆိုလို့ရှိရင်ဒါယမင်းတို့ကိုအဖက်ဖက်နေကူညီပေးတယ်ဒါထိုင်းလူမျိုးပေါ့နော်အကြံနဲ့လို့ခေါ်ပါတယ်ရှင်နော်။ဒါအကြံနဲ့ကိုလည်းယမင်းအရန်နဲ့မှကျေးဇူးတင်တယ်ယမင်းတို့ကိုအစားအစာရရာကူညီထောက်ပံ့ပေးတယ်ပေါ့နော်။ဟုတ်ကဲ့ဒီနေ့မှဆိုလို့ရှိရင်ယမင်းဆိုရင်လည်းဒီကမိတ်ဆွေတွေလို့ပါပဲရှင်။ထိုင်းနိုင်ငံကိုတက်လာတာရည်ရွယ်ချက်ရှိပါတယ်ရှင်။မေးစရမောင်ရည်ရွယ်ချက်ရှိလားရှင်ရှိတယ်เนาะယမင်းထိုင်းနိုင်ငံမှာ3နှစ်ပဲနေမယ်ဆိုပြီးတော့ရည်ရွယ်ချက်တွေချပြီးတော့တက်လာခဲ့တာဖြစ်ပါတယ်ရှင်အဲ့ဒီလိုမျိုးရည်ရွယ်ချက်တွေတက်ပြီးချလာခဲ့ပေမဲ့လည်းယမင်းဆိုလို့ရှိရင်ဒါ2နှစ်အချိန်ပြည့်ခဲ့တယ်ဗောနော်အဲ့ဒီလိုမျိုးအိမ်အလုံးကိုလုတ်တယ်2နှစ်အချိန်သာရှိခဲ့တယ်ဒါပေမဲ့ကိုယ့်ရဲ့ရည်ရွယ်ချက်တွေကတခုမှမဖြစ်လာဘူးထိုင်းနိုင်ငံမှာတက်ပြီးတော့ပတ်စံလာစုတယ်အရင်နည်းတွေရလို့ရှိရင်ပေါ့နော်မြန်မာပြည်ပြန်ပြီးတော့ကိုပိုင်စီးပွားရေးကိုအိမ်မှာနေပြီးတော့ကိုရဲ့မိသားစုတွေနဲ့နေပြီးတော့တပိုင်တနိုင်ဈေးဆိုင်လေးတစ်ခုဖွင့်ကျင်တယ်ပေါ့နော်ဒါကြောင့်မို့လို့အရင်နည်းလာရှာတာဒါပေမဲ့အဲ့ဒီရည်ရွယ်ချက်တွေ ਆ ဆိုရင်မဖြစ်လာဘူးဘာကြောင့်မဖြစ်လာလဲထိုင်းနိုင်ငံမှာလုပ်တယ်တလားကို12000ဘတ်ရတယ်ရှင်အိမ်ကိုတလားကို10000ပို့တယ်ရှင်လက်ထဲမှာ2000စုတယ်ရှင်အဲ့ဒီ2000ကလည်းယမင်းတို့စုတယ်ဆိုပေမဲ့ကိုရေကိုရေကိုတာတွေရှိလာတယ်ဒါဆိုရင်လက်ထဲမှာစုဆောင်မှုငွေဆိုတာရှိလားရှင်မရှိဘူးမရှိတဲ့အချိန်မှာဟေးနောက်ထပ်တစ်နှစ်ပဲကြံ့တော့တယ်ဗမာပြည်ကိုပြန်မယ်ဗမာလည်းစုဆောင်မှုငွေဆိုတာမရှိဘူးအဲ့လိုမရှိတဲ့အချိန်မှာဇာတ်တေးကြတယ်ယမင်းနောက်ထပ်ဝင်ငွေတလန်းရအောင်စာမရတော့မယ်ပထမဦးဆုံးမှာတော့ကိုတွေးလိုက်တာကမြန်မာပြည်တနှစ်နေပြီလို့မြန်မာပြည်ပြန်ရင်လေကိုဒီကနေပဲအလုတ်ရှာသွားမယ်ပေါ့မြန်မာပြည်ပြန်လာနဲ့အလုတ်တန်းလုပ်လို့ရအောင်ဆိုပြီးတော့ Facebook မှာလေ့လာခဲ့တယ်အလုတ်တွေရှာခဲ့တယ်ဘာလို့လဲထိုင်းနိုင်ငံမှာနေမြန်မာပြည်ပြန်တယ်မြန်မာပြည်မှာအလုတ်မရှိပဲသွားပြီးတော့မြန်မာပြည်ရောက်မှရှာဖွေမယ်ဆိုရင်ကိုယ့်အတွက်အချိန်တွေလည်းကုန်တယ်စီးပွားရေးလည်းကိုယ့်ရဲ့ဟိုမိသားစုတွေအတွက်အဆင်မပြေမှာဖြစ်လို့တခါတည်းထိုင်းနိုင်ငံကနေရှာသွားမယ်ဆိုပြီးတော့ Facebook တွေမှာလေ့လာတယ်ရှင်အဲ့ဒီလိုမျိုးလေ့လာတင်ယူနေစေပဲဒါပေမဲ့အဲ့ဒီလိုမျိုးလေ့လာတင်ယူနေတဲ့အချိန်မှာအမဇူတိုင်းဝင်တင်ထားတဲ့ post လေးတစ်ခုကိုဒါယမင်းတွားတွေ့တယ်ဗောနော်အဲ့ဒီ post ကဆိုလို့ရှိရင်ဒါကုံထုပ်ပစ္စည်းတွေကိုဒါကြော်ညာထားတာဖြစ်တယ်သူကဒါဆက်ဆက်မောကထုတ်တဲ့ cafe ကိုကြော်ညာထားတယ်အဲ့ဒီ cafe ဒီယမင်းတို့တွေတောက်တုံးရင်ယမင်းတို့ထွက်ဘေးထွက်ဆိုဂျိုလုံးဝမရှိနိုင်ဘူးဆိုတဲ့အကြောင်းကိုသူကကြော်ညာထားတယ်ဒါပေမဲ့ယမင်းကဘာကြောင့်ဒီ cafe ကိုတောက်ရတာလဲဆက်ဆက်မောက cafe ကိုမတောက်ခဲ့တဲ့အချိန်တော့ဆိုရင်ယမင်းကိုတထေးအဝယ်တိုက်တယ် 7 Bissy လို့တက်တယ်မှာသူဝယ်ခဲ့ပြီးတဲ့ cafe တွေရှိတယ်အဲ့ဒီ cafe ကိုတောက်ခြင်းအားဖြင့်ယမင်းတို့ဒါဘေးထွက်ဆိုးကျိုးတွေကိုရရှိလာတယ်ဒါတွေကဘာလဲဆိုလို့ရှိရင်ရင်းနေတုံလာတယ်မောလာတယ်အလုတ်တွေမလုံနိုင်ဘူးလက်တွေချီတွေတုံလာတယ်ဒါကြောင့်မို့ယမင်းမတောက်ဘောနော်မတောက်ပဲနဲ့နေခဲ့တယ်အမန်းစုလိုက်ဝင်းတင်ထားတဲ့ကဖေဒီလုံးဝဘေးထွက်ဆိုးကျိုးမရှိပဲအပြင်ဘောနော်ကဖေတထုံတောက်ခြင်းအားဖြင့်ကိုယ့်ရဲ့ခန္ဓာကိုယ်တွေကိုဒါထမင်းတပကံစာစားလိုက်ရတာနဲ့တန်းတူပဲဆိုတော့အဲ့ဒီစကားလေးကိုအရန်နဲ့မှတဘောကြပြီးတော့ချက်ချင်းပဲဖုံးဆက်ပြီးတော့ယမင်းဒါဝယ်ယူတောက်တုံးတယ်ယမင်းအိမ်ပေါ်လှုပ်တဲ့နေရာလဲယမင်းရဲ့ဒါဒီယုံကြီးမှာပေါ့နော်နီးနီးလေးပဲတနင်းကနေသွားပြီးတော့ယမင်းသွားဝယ်တယ်တောက်တုံးတယ်အဲ့ဒီလိုမျိုးတောက်တုံးရင်လည်းအိုးအရန်နဲ့မှကောင်းတယ်ပေါ့နော်ကိုကပစ္စည်းပဲတုံးတာစီးပွားရေးကိုစိတ်မဝင်စားဘူးကိုစိတ်ဝင်စားတဲ့စီးပွားရေးကကြတော့တလန့်ကို၄-၅စစ်သိမ်းရမယ်စီးပွားရေး
ปีบงมาเลยเลล่าเลยเลล่าเลล่าเนี่ยทำไมมาด้วยเข่าบ่เนาะเลล่านี่เซ่ไปทำไมอามาซูลันวิคาเฟ่ตั้งอยู่ในตัวยังไม่โอ้ดีคาเฟ่ดีตั้งอยู่เนี่ยดาซีบัวยี่เปียนลูลูย่าเลยสุดเลยอาจารย์นี่เปียวเปียร์ได้เข้ามาเลยสิ่งวันซาลาไม่เนาะสิ่งมวันซาบุษย์พัลลุเลยลูอามยาตะการเนี่ยนี่รากูมันนี่แต่เด็ดดูแต่ยาวเพลุดีไม่ดีเดี๋ยวมาคุณน้าเท่านี้เลยไม่สุดเลยสิล่ะกูบังกูแต่ยาวเดี๋ยวเอซีซีนี่ไหมกูเล่ากูเล่าไหมง้าวลำมาพัฒนาง้าวลำมาเชื่อหนึ่งง้าวง่ายเอซีนี่ไหมสุดเลยดูดีวะเนาะยังไม่เลยไอเดี๋ยวมาป่าวินเนี่ยสิเจ้าโมอมาสุไลวะยังไม่โอ้มิวมิวเปียวแค่ตัวเลยยังไม่ลงวะเซมูเวนซาวเซมูเวนซาเป็นเนี่ยกูบังกูกาแฟดีเวต้าเดเวต้าเดเข้ามาดีกาแฟเยอะอาจารย์ตากองเนี่ยเข้ามากูเยอะไม่สวยตั้งไงจริงเดียวมาเปียวเปียชมละเช่นเปียวเปียชเนี่ยถ้าเจ้าโมยังไม่เนี่ยดาพงเนี่ยมาเนาะลูลูนี่เนี่ยสกายเปียวจ้าเดตั้งไงจริงเดียวกูเนี่ยอ่ะดูดูไอ้หมอเล่าเนี่ยดูดูเดี๋ยวพงเสร็จแล้วตั้งไงจีเอดาลิดีกาแฟเนี่ยยามากังเนี่ยซาตพี่บอกเนาะไอ้ลูกพี่เนี่ยตัวดีกาเวียอยู่ตรงสวยเลยตรงสวยเลยอ่ะขามายังไม่อาจารย์เนาะตัวรู้กูเรียนตัวเวียสิปูจีเลยกูกันตรงเนี่ยบ้านเนี่ยแม่แม่เวียนท้าพี่เราเวียไปแล้วพี่รู้สิตัดตาถ้าจะมุดรู้ยังไม่เวียไปเลยใช่ไหมมาสุนัขยังไม่ตัวบ้านเจ้ากาแฟเนี่ยมีอาชีพเวียอะไรเนาะซีอย่างน่ะวาดนามาป่าวซีบัวยิ่งเล่าด่าวาดนามาป่าวเปียวไปดีกาแฟดีเล่าเมียเมียตุบาลุเวียเลยไอ้ที่เชื่อมายังไม่พูดเสียบีรออาเต้ใช่เมียเนี่ยเมียเนี่ยเข้ามาได้ยังไม่เละกูเล่าแค่ได้อาญาแต่เปียวพี่ไปเลยเปียวพี่เขาถ้าส่วนยามากูยามาจะได้ถามมีละยามาเพี้ยนชีตุแต่ยาวเพี้ยนนี่เลยสุราเฮ้ยไอ้ที่เชื่อมากูกูเปลี่ยนเลยเขาด่าไปถ้าส่วนอ่ะตุเมียจะเข้าเพี้ยนชีไปนี่ละညီမဖြန့်ချီပေးနေတော့ညီမပတ်စံနေရနေရဆိုတာတိလားမတိဘူးအဲ့ဒီအချိန်မှာယမျိုးဒါထပ်ပြီးတော့သူတဖြည်းဖြည်းပြောပြတယ်ပြောပြတဲ့အချိန်မှာအခုလိုမျိုးပဲတနင်းကနေနေတရက်ညီမလာပြီးတော့အသေးစိတ်လာလေးလာကြည့်ပါလာလေးလာကြည့်လို့ကြိုင်နေတတ်တယ်ဆိုရင်မားနဲ့အတူတူလက်တွေလှုပ်လို့ရတယ်မကြိုက်ဘူးဆိုရင်လည်းဘာမှမဖြစ်ဘူးညီမတောက်တုံးနေကြကဖေလို့ပဲဝယ်တောက်လို့ရတယ်โอเคအဲ့ဆိုယမင်းသွားမယ်ယမင်းသွားပြီးတော့လေးလာကြည့်တယ်လေးလာကြည့်တဲ့အချိန်မှာအခုလိုပဲပြီးဆုံးသွားတဲ့အချိန်မှာအရန်နမကြိုက်တဲ့အချက်တစ်ချက်ဝင်ငွေပလံနံပါတ်4အသင်းဖွဲ့စုကြည်၃နှစ်မှ၅နှစ်နေလာစင်ဝင်ငွေတိန်းနဲ့ချီမရရင်ပြန်ရောမယ်တဲ့ဒေါက်တာစစ်ထဝီကိုယ်တိုင်ပြောတာဘာလို့လဲယမင်းတို့တော့ဆိုလို့ရှိရင်အခုလိုမျိုးလူတွေအများကြီးမရှိသေးဘူးတထေးတွေကိုယ်တိုင်ကလီစတက်တွေเนาะအခုလိုခွင့်လန်းနေပေးတာပျော်ပြအရန်နဲ့မှတဘောကြဟေးတထေးတော့မှအာမခံရဲတဲ့ဆိုရင်သိကြတယ်ဒီစီးပွားကြီးကငါလုံနိုင်တယ်ငါတယောက်တည်းလုံရတာမဟုတ်ဘူးလူအများနဲ့လုံရတာဖြစ်တဲ့အတွက်လုံနိုင်တယ်လုံမယ်ဆုံးဖြတ်ချက်ချလိုက်တယ်ဆုံးဖြတ်ချက်ချ3နှစ်မှ5နှစ်တော်တွင်တစ်ချက်မှမရပါစေလုံမယ်งาเนี่ยเปียโลท้ายบัดงวยตะละโกงาตองบัดเปยะจีนัดเดดีอ่ะไม่สวยรีจีนัดล่ะရှင့်จีนัดเดท้ายบัดงวยตะละงาตองเมียนมางวยบลาวเลยရှင့်30อเซ่ใช่เดเนาะ30 40สออกุงวยท้าไล่งวยดิอะหมายซี้ตัดนี่เปเซ่โอ30อเซ่อเซ่อีเซ่ยาเดだそういดิ30อเซ่โกเยมิตาสุจีโอมะทอดปั้นနိုင်กูล่ะရှင့်ထောက်ပန်းနိုင်တဲ့အရှမ်းထဲမှာယမင်းတို့တွေချမ်းချမ်းတတကြီးမဖြစ်နေပါစေကိုရဲ့မိသားစုကြီးကိုကုညီထောက်ပန်းနိုင်ရင်ရပြီဒါအပြင်နောက်ထပ်၅နှစ်ယမင်းလည်းဒါအသက်တွေကြီးလာမယ်သူများအိမ်အလုပ်ကိုလုပ်နိုင်တော့မှာမဟုတ်ဘူးသူများအိမ်ပေါ်တက်နော်ကြမ်းတိုက်တပြက်စီးလဲချက်ပြုတ်မနေ့6နိုင်ရနေည10နိုင်အထိမနာတဲ့လုပ်ခဲ့ရဒါဆိုနောက်ထပ်5နှစ်မှလည်းမလုံနိုင်တော့ဘူးကိုကိုကိုမလုံနိုင်ရင်ပတ်စံမရဘူးပတ်စံမရရင်ကိုမိသားစုယူလဲကိုထောက်ပံ့လို့မနိုင်ဘူးဒါကြောင့်မို့ဆုံးဖြတ်ချက်ချပြီးတော့ဒီစီးပွားရေးမှာ3နှစ်မှ5နှစ်ကိုလုံနေတဲ့အလုပ်လဲတွဲလုံလို့ရတာဖြစ်တဲ့အတွက် okay ယမင်းလုံမယ်အမရေကျမဘာတွေလုံရမလဲကိုကိုကိုစမ်းတတ်တဲ့အနေနဲ့ကျမဒီစီးပွားရေးမှာတလတဲ့နဲ့ဒီလတဲ့မှာကျမဘတ်ငွေ2000လို့ချင်တယ်ဘာလုံရမလဲအမပြောတဲ့အတိုင်းကျမလုပ်မယ်ရအောင်လုပ်မယ်အမရတယ်ပြောဘာပဲလုပ်ဘယ်လိုလုပ်ရမလဲတာပြောယမင်းလုပ်မယ်ပေါ့နော်မိတ်ဆက်စာဖြန့်ချီ
อะคูญิมาลงนี่ได้อะไตดีแทมกะแมๆลงไหนญิมายามะญิมาโลမျိုးแชร์ยาဝင်နိုင်သူတွေญิมาเนี่ยเล็ดตวยพ่อတွေลงနိုင်เนี่ยသူတွေရှိခဲ့မယ်ဆိုရင်ญิมายามะဘယ်နှစ်ယောက်ရှာရမလဲယမင်းပြောလားโอเคသူပြောတဲ့ญิมา10ယောက်လောက်ရှာခဲ့လိုက်တဲ့ญิมาโลမျိုးပဲแชร์ยาဝင်နိုင်တဲ့သူญิมาเนี่ยเล็ดตวยลงมั้ยလူရတယ်ယမင်းตั้วရှာမယ်ဘာလို့လဲကိုယုံကြည်တာဒီဆက်ဆံမောထုတ်ကုန်ပစ္စည်းတွေအရေးသွေးကောင်းတယ်ငါသွားပြောပြနိုင်တယ်ကိုလိုချင်တာပဲတိတော့တယ်ကိုကဘာတွေဖြစ်နေလဲဆိုတော့ကိုမသိဘူးလူအများနဲ့နေရတာမကြိုက်ဘူးဈေးသွားရောင်းရတာမကြိုက်ဘူးဘာလို့လဲကိုကိုယ်တိုင်ကဈေးတဲ့သားသမီးဈေးတစ်ခါမှမရောင်းခဲ့ဘူးဈေးရောင်းခိုင်းအကုန်အလေကားပေးလိုက်တာမရောင်းခိုင်းနဲ့အဲ့ဒီလိုမျိုးပေါ့နော်ဒါကြောင့်ကိုကိုယ်တိုင်အဲ့ဒီလိုဖြစ်နေတာကိုကိုယ်ကိုတတိမထားမိဘူးလုံးမယ်ပတ်စံရဖို့အရေးကြီးတယ်ကိုမိသားစုကြီးအတွက်ပတ်စံရမယ်ဆိုလုံမယ်ပေါ့နော်အဲ့ဒီလိုမျိုးယမင်းဒါမိတ်ဆက်တွေစာခဲ့တယ်ကိုလိုမျိုးပဲ share ဝင်နိုင်တဲ့သူတွေ share ခဲ့တယ်ပထမတစ်ပတ်မှာယမင်း6ယောက်ရတယ်ကိုလိုပဲနောက်ထပ်တစ်ပတ်မှာ9ယောက်ရတယ်အလုံးစုစုပေါင်း17ယောက်ရတယ်ကိုလည်းအိတ်မပြောဘူးအရန်နဲ့မှရှင်ခုန်တယ်ညတစ်နိုင်နှစ်နိုင်လည်းမအိတ်ဘူးအမကြီးလောက်ပါအောင်အမကြီးလောက်ပါအောင်နဲ့စကားပြောတယ်ပေါ့နော်ကိုကိုခေါ်ထားတဲ့ mail set up line အမြဲတမ်းပြောတယ်တိုင်ပင်တယ်ဆွေးနွေးတယ်အဲ့ဒီလိုမျိုးလုပ်တဲ့အခါမှာဒါ15ရက်အတော်အတွင်းမှာ time bank ငွေပေါ့နော်ယမင်း2000နဲ့2000နဲ့12ဘတ်ရတယ်ဟိုလူသေးတယောက်အနေနဲ့ယာဒူးဆိုတော့ဘာကြီးလဲမသိသေးဘူးအဓိကပတ်စံပဲသိတာညီမရေအိုးအမအရန်နမဝမ်းသာတယ်ညီမလုံနိုင်တယ်ညီမပြောတဲ့တလလိုချင်တဲ့2000အခုဆို15ရက်တည်းနဲ့ညီမရပြီဒါအပြင်ဟိုညီမဈေးခွက်ပလံမိုင်းညီမနားထောင်တယ်မဟုတ်လားယာဒူးတွေရှိတယ်အဲ့ဒီယာဒူးတွေညီမနော်စင်ပေါ်မှာစုတက်ယူရမယ်အဲ့လိုပြောတဲ့ခါမှာလုံးဝအိတ်မပြောဘူးပို့ပြီးတော့မှလည်းလုံချင်လာစိတ်တွေရှိလာရှိလာတဲ့ခါမှာဒီစည်းပွားရေးကိုပို့ပြီးတော့မှယုံကြည်သွားတယ်ဘာကိုယုံကြည်တာလဲဆိုရင်ဒီစည်းပွားရေးကငါလုံရင်လုံနိုင်တယ်လို့ရတယ်။အိမ်ပေါ်အလုံးမှာတထေးတွေဘလောက်အောင်ပဲကြိုက်အောင်လုပ်ပြီးကိုယ့်ကိုသူ12000ပဲပေးတယ်။နော်။ဒါကြောင့်မို့ဒါဆိုရင်သိကြတဲ့ဒီဆက်ဆံမောမှာငါဒီထက်ကြိုးစားမယ်ဆိုဒီထက်ပတ်စံမကရမယ်ဆိုရင်โอเคနေစာကနေထွက်မယ်။ယမင်းအိမ်အလုံးကထွက်မယ်။တထေးကိုပြောတဲ့ကျမအိမ်အလုံးကထွက်မယ်ပေါ့နော်။ကျမအခုလိုပဲအမှန်ပဲပြောတဲ့ဒီစည်းပွားရေးကိုကျမသွားလုပ်မယ်ဒီစည်းပွားရေးမှာကျမစူးစမ်းရင်စူးစမ်းတဲ့လောက်ရတယ်ကျမထိုင်းနိုင်ငံတက်လာတယ်ဆိုတာပတ်စံများများလိုချင်လို့အလုံးပင်မမ်းမှမကြောက်ဘူးပတ်စံများများရရင်ရပြီကျမရဲ့အဖေအမေကျမရဲ့မိသားစုမောင်နှမရဲ့အတွက်ကျမပတ်စံလာရှာတာဖြစ်တယ်အဲ့ဒီခါမှာတထေးမဟေးနေတို့အလုံးကအလေကားတစ်ချက်ပဲရတာနေတို့ကိုဆွဲဆောင်တာအမျိုးမျိုးစတဲ့ဖြစ်ဒီစကားတွေပြောလာတယ်အဲ့ဒီချိန်မှာပြန်တွေးတာလဲလေကိုပြန်တွေးတယ်ပေါ့နော်အဲနေပစီပေါ့ကျမသွားလှုပ်ကြည့်မယ်သွားလှုပ်ကြည့်မယ်၄၅၆လလောက်ကျမအစ်စ်မပြေရင်တထေးလက်ခံတယ်ဆိုရင်ကျမလက်ပြန်လှုပ်မယ်အိမ်ရလှုပ်ကိုကိုကိုသွားပြီးတော့သွားလှုပ်ကြည့်မယ်အဲ့ဒီချိန်မှာလဲသူ့မပေးသွားဘူးဘာလို့မပေးသွားရလဲခုနကယမင်းပြောတဲ့အတိုင်းပဲသူတို့ညိုညင်စိတ်မရှိအောင်လှုပ်ပေးတာကိုကိုတိုင်းလဲတန့်စင်မှုကိုကြိုက်တယ်အဲ့အလုံးလုံးတစ်ခါမှတန့်ပြပြစီကန်းစစ်စစ်သူတို့လိုချင်တဲ့အတိုင်းသူတို့ဖြစ်ချင်တဲ့အတိုင်းလှုပ်ပေးနိုင်တဲ့အတွက်သူတို့ကိုမပေးထွက်ချင်ဘူးပေါ့နော်အဲ့ဒီချိန်မှာโอเคနေအဲ့ဒီမှာလောက်တာပတ်စံဘယ်လောက်ရလဲတဲ့ကျမ2000ရတယ်15ရက်ပဲကျမလောက်တယ်ကျမဒီထက်မကကြိုးစားရင်ဒီထက်မကကျမရမယ်ဆိုတာယုံကြည်တယ်ဒါကြောင့်မို့ကျမအဲ့ဒီလောက်ကိုသွားလှုပ်မှာနောက်ပိတ်ဆုံးသူတို့ဒါလီမယာနှစ်ယောက်ပေါ့နော်တိုင်းမင်းနဲ့ဒါဆိုရင်သူတို့သူ့ကိုငါလာစာ2000ပေးမယ်မပေးထွက်ဘူးဒီကမိတ်ဆွေတို့တွေလာစာတလောက်2000ရမယ်ထွက်မလားမထွက်ဘူးမထွက်ဘူးဘာလို့တလောက်2000လေးအိမ်ပေါ်အလုံးလုံးတစ်သေးလည်းမရှိမိုးလင်းလိုက်အိမ်တစ်လုံးမှာကိုတယောက်တည်းပဲကိုကိုဘာပဲလှုပ်လှုပ်သူတို့လှုပ်လှုပ်ပေးနေပြီးတာပဲဟုတ်တယ်မလားကိုတယောက်တည်းပဲနေရတာပထမဦးဆုံးယမင်းလဲအရန်ထဲမှာကိုကိုကိုနော်ပီတိဖြစ်မိတယ်ဟဲ့အိမ်လှလှကြီးထဲမှာငါနေရတယ်တန်တန်ပြန်ပြန်နေရတယ်ကောင်းကောင်းမွန်နေရတယ်ဒါမဲ့ဒီစည်းပွားရေးကိုစလှုပ်လိုက်တာနဲ့အတွေးလေးတစ်ခုဝင်လာတာကဒီအိမ်ဒီငါအိမ်မဟုတ်တော့ဘူးငါလှလှပပရနေတာတွေငါတယောက်ပဲငါရဲ့မိသားစုတွေအနောက်မှာမလှပနေဘူးအဲ့ဒီလိုမျိုးအတွေးတွေပြန်ဝင်လာတဲ့အမြအဲ့ဒါကိုချက်ချင်းမပြောတဲ့2000လဲမယူဘူးယမင်းအဲ့ဒီမှာပဲသွားလှုပ်မယ်
ชาวลาบีอ๋อเลิกจีเมมาก้าวอินเปียนลาเมแล้วขันเลยสุดแกมุดตะเทแล้วไม่ขันเอาจะมาเลิกที่เปียนชาเลิกลุยยาเลยบ่เนาะไอ้ที่ลุงเนี่ยดิได้ยังไม่นี่สาเนี่ยทวบีรอเสสันโมมายังไม่ได้เสสันโมสุดเลยดีซีบวายตะคู่เดียวเว้ยท้าวชาบีเลิกแค่ลาพี่เดชไอ้ที่ลุงเลิกชาแค่ได้ใช่ไหมเลยกูว่าปู่พี่น้องมาเลิกเช่นใจดีพี่ลาเลยกูเป็นลุงมิวเลิกยามเลยเป็นลุงมิวเพื่อนเนี่ยเป็นลูกวิ่งวิ่งยาลาเลยสราวอเมริกันตีอยู่เลยลีลาเลยและด้วยเลิกเดย์ดีแท้ดีแท้มากพัฒน์เนี่ยอเมริกันยังเป็นลูกเลี้ยงมาเลยกูยังแอปไลน์นี่แท้แอปไลน์นี่เดย์ไทม์มินเนี่ยไทม์มินมีรอและด้วยกูเปลี่ยนเลิกเดย์นี่จะเอาลูกงานนี่ทวีนั่นละไปยังไม่ได้กูยังดูเนี่ยต้องทำไปกูเปลี่ยนยาเลยเช่นอะไรล่ะมิวกูอยากดูเรื่องอะไรพ่อเสียชีลาเรนอ๋อปู่พี่น้องมาดีทำการทัดเล่าเช่นเนี่ยไอ้เรื่องมีเรื่องเล่าเช่นไรเนี่ยอเมียด่าจงดูอย่างเนี่ยเนาะยังไม่รู้เอ็ดดีโควิดสุดเลยโยกอะไรพี่ลาจ่าเลยไอ้เรื่องใช่มาด่ายังไม่รู้ว่ามาสุดมาสีตั้งเราไปก็ลงเปลี่ยนตัวเลยแต่โชคดีสุดเลยใช่ไหมงานเนี่ยนึกว่ามาลู่เรื่องไม่สีเราไปดูมาไม่สีเราสุดเองไปเอาตัวจำเลยใช่นี่จะตัดเปลี่ยนเล่ามาทำไมยังไม่มาเล่าบุป้าม้าไม่พี่บุกูกูกูอเมริกันอาเป้เดกูกูกูเลยยงจิมูอาเป้สิเดลูติดยังสามเองอาเป้มีดอสามเองเป้มีตีทองเองเป็นลมยตีทองเองบาลนั่นแม่เลยเนาะเดี๋ยวอัดเต็มพ่อสุจีอัพพ่อสีสิเดยามีเอ้อัพพ่อสีมาสีเบ้เมยามีเอ้ออังมาเนาะไซไลประตูคอลูคอเรตุมาตีได้ตุเดอเมียจีสิเดตุโรเน่เล็ดเวลล์เมไทม์เมย์สุนุเมย์เอ็ดดี้ลมยเวลล์สังเฮเดชินทายเบ้เมကိုရဲ့အဖွဲအစီမရှိပေမဲ့လာစဉ်ဝင်ငွေ3000အထက်ပြန်ရတယ်ရှင့်။ဟောအဲ့ဒီလိုမျိုးတွေစ조사ပြီးလုပ်ခဲ့တယ်။ပုံမှန်ပဲအဲ့ဒီကိုဝစ်ကာလမှာဒီတိုင်းပဲဒီထက်မကကိုကြီးလုံနေတဲ့လုံရက်ကမှန်တယ်ဆိုစစ်ဆက်စစ်ဆက်စစ်ဆက်ပြီးလုပ်ခဲ့တယ်ရှင့်။လုပ်ခဲ့တာဒါရမဲအဲ့ဒီတနှစ်ပတ်လည်အတော်အတွင်းမှာပဲဒိုင်းမွန်းဆိုတဲ့ရာဒူးအစင်ထိတက်ခဲ့တယ်ရှင့်။ไดมอนด์ဆိုတဲ့ဝင်ငွေကတလားကို3သိန်းဘတ်ဒါပေမဲ့ယမင်းไดมอนด์ရာဒူးဆိုပေမဲ့လာစဉ်အထက်5သိန်းဘတ်အထက်ထိရခဲ့တာရှင့်เนาะခုနကဒါဈေးကွက်ပလတ်မှာပြောထားတဲ့3နှစ်မှ5နှစ်လူတိုင်းနေသိန်းနဲ့တန်းနဲ့ချီရရှိနိုင်တယ်ဆိုတာယုံလားရှင့်ယုံတယ်ယုံတယ်3နှစ်မှ5နှစ်နေအခုဒီယမင်းတို့မြန်မာလူမျိုးတွေဆက်ဆံမောမှာလှုပ်ဆောင်ခဲ့လို့ဝင်ငွေတွေတိမ့်နဲ့တန်းနဲ့ရားနေတဲ့သူတွေ၅နှစ်ထိဘယ်သူမှမပြည့်သေးဘူးရှင့်ဒါကြောင့်မို့3နှစ်မှ5နှစ်နေလူတိုင်းတိမ့်ကနန်းကိုရရှိနိုင်တယ်ဒါပေမဲ့ဆက်ဆံမောမှာအဲ့နေလို့တော့မရဘူးရှင့်เนาะအလုံးလုံးရမယ်ဘယ်လိုမျိုးစစ်ဆက်လုပ်ရမယ်ဘယ်လိုမျိုးသွားရမလဲလုံရမယ်ရှင့်နောက်ပြီးတော့ကိုယ့်ရဲ့ရည်မှန်ချက်ကိုကိုကအမြဲတမ်းအုံနောက်တယ်ထည့်ထားရမယ်နေစာမလှုပ်တော့တဲ့သူတွေဆိုပိုတော်မှစိုးသေးတယ်ไอ้ซะซะมอมางาปะสั่นยามาผิดมั้ยดีซีบัวเอ้มางาปะสั่นยามาผิดมั้ยงาเยมิตาสุจีโอเปลี่ยนทอดปั้นနိုင်မှုเนาะဒါကြောင့်မစူးစားတယ်စူးစားတဲ့သူတိုင်းကလည်းရကြတယ်ပုံမှန်လေးတော့ယမင်းတို့ပုံမှန်ထက်ပို့ပြီးတော့ပင့်မှန်းမယ်ပင့်မှန်းမယ်3နှစ်မှ5နှစ်လားစစ်ဝင်ငွေတိမ့်နဲ့ချီရမယ်လေမယူဘူးလားရှင့်နေစာအလုံးမှာနောက်ထပ်10နှစ်15နှစ်လောက်အောင်တိမ့်နဲ့ချီပေးတဲ့သူရှိလားမရှိဘူးဒီနေ့ဒါယမင်းပြောပြပေးတဲ့အရာတွေလက်တွေ့လောက်ကြည့်ပါရှင့်တိုင်းမြန်မာဆွေးနွေးပါတချို့တွေကကြတော့ဟိုပတ်စံတော့လိုချင်တယ်ကိုကိုပင့်မှန်းမကိုအရန်ကြောက်တယ်ပထမဦးဆုံးယမင်းတို့တွေပတ်စံနဲ့အများကြီးမရှိဘူးယဉ်နေမှုဘာကိုယဉ်နေရမှာလဲယမင်းတို့ရဲ့ကိုကိုယဉ်နေရမယ်အချိန်တွေကိုယဉ်နေရမယ်ကိုကိုတိုင်းပင့်မှန်းရမယ်ကိုကိုကိုယဉ်နေရဆိုတာပင့်မှန်းတာကိုပြောတာအပင့်မှန်းခံရမယ်ရှင့်နော်အခက်ခဲတွေကြုံမယ်ရှင့်ဘယ်အရာမဆိုအခက်ခဲကြုံတယ်နေစားမှလုံရင်လည်းအခက်ခဲမကြုံဘူးလားကိုမလုံဘူးတဲ့စိတ်ယုံမှကိုအလုတ်သွားဆက်မှလိုက်လို့ဆက်မှရတဲ့အလုတ်လုံးရမယ်ကိုမလုံတိုင်းအခက်ခဲမကြုံဘူးလားကြုံတယ်ဘာလို့လဲအခက်ခဲကြုံရင်လည်းကိုတွေမကြော်ဖြတ်ရအောင်လားကြော်ဖြတ်ရတယ်ဘာလို့လဲပတ်စံဒီမှာဆိုရင်ပို့ဆိုးတယ်ရှင့်ဒီထက်မကယမင်းတို့ကိုပိုင်စီးပွားရေးဖြစ်တဲ့အတွက်ဒီထက်မကပို့ပြီးတော့အခက်ခဲတွေကြုံလိမ့်မယ်နော်အခက်ခဲတွေကြုံနိုင်တာနောက်ဆုံးမယ်ဆိုရင်အောင်မြင်မှုဆိုတာဒီကဘာကြီးမှာရှိလာမှာမဟုတ်ဘူး။နော်ဒါကြောင့်မို့ဘယ်အရာမဆိုယမင်းတို့တွေအခက်ခဲကိုကြော်လွှားမယ်ရှင်။အဖွဲစည်းတွေရှိတယ်အဖွဲစည်းနဲ့တိုင်းမြင်မယ်ဆွေးနွေးမယ်လက်တွေ့လှုပ်ဆောင်မယ်ဆိုရင်လူတိုင်းလူတိုင်းသ
ติงกันแน่เนี่ยย่านไหนเนี่ยสระกูยังไม่เยเยจีเปียวเยเรศีเนาะถ้าจะมูเอรีลุมโยย่าสีบัวตัวกาเลยกูเย่ลูเย่ดีกาเลยแม่งแกมูกาเยจีเรศีกูกูกูอภิญติเนลุมยาวกูลูชินเนี่ยขามาท่าลูลุมยาวนี่สิเนี่ยสระสีบิดานี่สิเนี่ยปูบ้างเนี่ยดูได้เอาเมียมูกูย่าสีมาตีจ้าเปลือยมือเราสั่งยามาเลยอัตย์ใจดีเนาะแม่มาบ้านานเนี่ยยูทูบมาเลยอันยายเว็บเปลี่ยนหาไปละสิเดถ้าจะมูลีลาบาเช่นติงยูบาเลดด้วยเล่าบากูเย่บัวกูกูอันเย่เรียนเปลี่ยนด้วยบาเฮงาไทยเนี่ยงาลาลาบาลาเล่าดาเลยไปดูตัวเลยบ้าเจ้าเลยอะคุลูเป็นนิสานลากาซาบัวเนี่ยแต่ตลงตัวเรามาละกูชิดเดนในงานจีโอกูมาเปลี่ยนเนาะบุลานาซูนาซูดีแทมกาซูลาแมอะคูดีมาน้าท่องนี่เดไม่สวยดิเนซามาเล่าหนีเดตุดิล่าเซนวิงวยตองจ่อยาเดไม่จ่าเราวุเซนปูพี่รอย่อลาแมทายตะตีนี่น้าท่องเนรู้สวยตีเลยแมบาเพลเลยนายงานยียมิโนนายงานยีดิอฉินี่ไม่กาวโลทายนายงานตัดลาเดตุดิอะมายจี้ชีเดถ้าซูยิงตูอะรี่ลูดิขอพี่เล่าแมเลล่าเซนวิงวยเนซาตมาเดท่องกันแนเนเบชีดอแมอ๋อถ้าจ่อญาเลยตรุดิเอลุเว้ยပြောတာဒါကြောင့်မို့ယမင်းတို့တွေကိုယ်ပိုင်စီးပွားရေးတစ်ခုစီးဖို့မသိဘူးလားရှင်စီးတင်တယ်ဒါပေမဲ့ကိုယ်ပိုင်စီးပွားရေးဆိုပေမဲ့ဝင်ငွေရင်းနှီးမြှုပ်နှံမှုတွေအများကြီးရှိရတယ်ဒါပေမဲ့ဆက်ဆံမောမ4000ဘတ်လောက်လေးနဲ့ကိုယ်ပိုင်စီးပွားရေးတစ်ခုလုပ်လို့ရမယ်နိုင်ငံတကာနဲ့ရှင်ပြီးတော့လုပ်လို့ရမယ်ဆိုရင်မလုံနိုင်ကြဘူးလားရှင်လုံးနိုင်တယ်เนาะဒါကြောင့်မို့ဒီနေ့မာလာနာထောင်တဲ့လူသစ်တွေကောเนาะလူဟောင်းတွေကောယမင်းဒါတခုပေါ့เนาะပြောချင်တာမိတ်ဆွေတို့တွေဆက်ဆက်မောမရောက်ခဲ့ပြီဆိုရင်အရန်ထဲမှာကံကောင်းနေပါပြီရှင့်မိတ်ဆွေတို့ကိုယ်တိုင်ပဲလက်တွေ့လှုပ်ဆောင်မယ်ဆိုရင်เนาะလာစင်ဝင်ငွေတိုင်းနေချီလူတိုင်းရရှိနိုင်တယ်ဆိုတာကိုယမင်းရဲရဲကြီးပြောရပါတယ်ရှင်เนาะဟုတ်ကဲ့ဒါကြောင့်မို့ဒီနေ့မှဆိုရင်ဒါယမင်းရဲ့အားပေးစကားပေါ့เนาะဒီကမိတ်ဆွေတို့တွေလုံနိုင်တယ်ယမင်းတော်မှာလုံနိုင်တယ်ဆိုရင်ဒီမှာနားထောင်နေတဲ့သူတွေအားလုံးလည်းလုံနိုင်တယ်ဆိုတာကိုပြောရင်းနဲ့ဒီမှာနေနှိကုံချုပ်ပါတယ်ရှင်